ဒီရောင်စုနေ့မှာကျင်းပခဲ့တဲ့တယ်လီနောရဲ့မြန်မာပြည်မြေပုံဖော်ဆောင်မှုဟာဂင်းနဲ့ဆန်ကျင်ဝင်သွားခဲ့ပြီဖြစ်ပါတယ်။ကမ္ဘာဂင်းနဲ့ဆန်ကျင်မှတ်တမ်းတင်ကနေပြီးဖေဖော်ဝါရီလ၁၂ရက်နေ့ဒီရောင်စုနေ့မှာပြုလုပ်ခဲ့တဲ့တယ်လီနောမြန်မာရဲ့မြန်မာပြည်မြေပုံဖော်ဆောင်မှုဟာအရွယ်အကြီးဆုံးမြေပုံဖော်ဆောင်နိုင်မှုအဖြစ်နဲ့ဂင်းနဲ့ဆန်ကျင်ဝင်သွားခဲ
ကျွန်တော်တို့ကဘာလေးဆုံးခေါင်းလောင်းကဘာမှညာအကောင်းဆုံးပုဂ္ဂိုလ်ဖြစ်နေမင်းကွန်းဆရာတော်ကဘာလေးပင်အရှိဆုံးလူမျိုးဖြစ်နေပထမလူမျိုးစတဲ့ဂိနစ်စံချိန်တင်ထားတာတွေလည်းရှိနေပါတယ်ခင်ဗျာ